အလုံးမ <isation> <TP> ဲမိင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်တို့အပြောင်းအရွှေ့တွေနေ့စဉ်ရဆက်ကြားနေရတဲ့အချိန်ဒါလက်ရှိဥရောပချန်ပီယံချယ်ဆီအသင်းရဲ့ဒါကစားမားနှစ်ယောက်အသင်းကထွက်ခွာဖို့တော်တော်လေးနီးဆက်သွားပြီသူပြည့်ချယ်ဆီအသင်းကသူတို့အသင်းအနေနဲ့ဒါလမ်းမယ့်ယာတီမှာတိုက်စစ်မှုတယောက်ကိုခေါ်ယူခြင်းနဲ့အားဖြည့်မှုတွေမှာသူပြည့်ဒါသူတို့ရဲ့တိုက်စစ်ပိုင်းကိုအားဖြည့်နေတဲ့အချိန်ဒါသူတို့ဘက်ကလေငွေပြန်ရှာဖို့လေလိုးတယ် အပြေးပါရှိချမ်းသာတာတို့မှန်တယ်တို့အနေနဲ့ငွေတွေအများကြီးကိုတယောက်တည်းပုံသွုံးဖို့ဒါတို့တို့လူချင်းနဲ့ကစားမကဟာလန်ဆိုတယ်အာလုံးသိတယ်အဲ့ဒီအတွက်ကြောင့်ဟာလန်ရဲ့အပြောင်းအရွှေ့မှာငွေရနိုင်ဖို့အတွက်တခြားကစားသမားတွေကိုချက်စီးကရှင်းထုတ်ရဖို့ရှိတယ်ဒီနေရာမှာထာမီအီဘရာဟမ်ကချက်စီးနီးပြဒါတော့မတ်စ်တူကေလုံးဝမကြိုက်တဲ့ကစားမပဲထာမီအီဘရာဟမ်ကိုသူအနေနဲ့ရောင်းချရင် သူကိုယ်တိုင်းကလည်းအနာဂတ်မရှိတဲ့အတွက်အသင်းကထွက်ခွာဖို့လိုနေတဲ့အချိန်ဒါပရီးမီးယားလိကလပ်ဖြစ်တဲ့ဝက်ဆန်သင်ကတော်တော်လေးနီးစပ်လာတယ်စောဘိုင်းနှုံးကဝက်ဆန်ရဲ့မတိုင်ကြီးအဆွန်ဗီလာကပြောင်းဖို့ခေါ်ယူဖို့သတင်းတွေတွက်ခဲ့တယ်။ဒါကြောင့်ဗီလာနဲ့ထွက်လဲဆိုတော့ဗီလာကထမီအီဘရာဟင်ကိုတိုင်အငှားနဲ့သွားကစားခဲ့ပူတယ်။အသင်းဒါပေမဲ့လည်းအပြောင်းအရွှေ့ကထင်သလောက်မလွယ်ခဲ့သလိုဗီလာကိုယ်တိုင်းကလည်းချယ်ဆီတောင်းဆိုတဲ့တုံး တန်း၄၀ကိုမပီးချင်တော့အစင်မပြေလို့ဖြတ်သွားတယ်။အခုဂျာထာမီအိဗရာဟန်ကိုဒါဝက်ဆန်က35တန်းနဲ့ခေါ်ဖို့လှုပ်လာတယ်။ဒါလန်ဒန်အင်ဆိုက်တာဆိုတဲ့ဒါ report တစ်ခုရရောနောက်တစ်ခုက Daily Express နဲ့ Daily Mail မှာပေါ်ပြခြင်းအရာ Chelsea နဲ့ဝက်ဆန်ဈာမှာပေါင်35တန်းနဲ့ဒါသဘောတူမှုရလို့ပြီးပါဖြစ်တယ်။ဒါအပြောင်းအရွှေ့ကတက်သက်เนาะဒါကို Chelsea ကထာမီအိဗရာဟန်ကို35တန်းနဲ့ရောင်းနေဒါပေမဲ့လည်းတစ်ဖက်မှာလဒန်လန်ရိုက်စ်ရဲ့အပြောင်းအရွှေ့ကိုလည်းသူတို့မေးလိုက်တယ် 35တန်းထဲထာမီအစ်ဗရာဟီအပြောင်းွှေ့တော့ဟုတ်ပြီ။မတို့35တန်းထဲမင်းတို့ကိုရောင်းပါအမှတ်ပေး။မင်းတို့ဒန်ဂလာရိုက်ကိုရောင်းထုတ်နိုင်မလား။ပြောင်းွှေ့ချီဘလောက်လဲဆိုပြီးအချောင်းကိုသူတို့မေးခဲ့တယ်။ပြောင်းွှေ့ချီကတော့အလုံးသိထားတဲ့အတိုင်းဝဆန်းကစားမဟာတန်းတရားလောက်ရှိနေပြီ။ဆိုတော့ Chelsea နေနဲ့နောက်ထပ်30ဂျိုလောက်တန်း60လောက်လိုက်ရပြီးတော့ right ကိုခေါ်မလားဒါမှမဟုတ် <th> ကိုပဲရောင်းမလားဆိုတာတော့မသိရဘူး။တေချာတာတော့ဝက်ဆန်က35နှစ်တနေ <th> इब्राहिम ကိုခေါ်နိုင်တော့မယ်။ဒီချိန်တည်းမှာပဲ Chelsea ရဲ့နောက်ခံလူဒါဘယ်လိုပဲမစင်ကိုဒါဘယ်လိုတဖက်ကနာပိုလီအသင်းကသဘောတူညီမှုရပြီ။ဒီညမှာကျွန်တော်တို့တွေ့ခါမှာ MSN ကိုနာပိုလီကလက်ရှိမှာဘယ်လိုသဘောတူညီမှုရတယ်ဆိုတော့ ဒါပေါ်ရရဲ့နီးပြတ်ဖြစ်တဲ့ဒါမရစီယိုစာရီပေါ့မရစီယိုစာရီကအစောပိုင်းတုန်းကဒါသူ့အနေနဲ့ဒါချယ်ဆီရဲ့တွင်လေကတည်းကမာရူဘင်လော့တချီကိုလိုချင်နေဒါပေမဲ့လည်းသူတို့အနေနဲ့ဘယ်နောက်ခံလူကိုလိုချင်နေသေးဖြစ်တဲ့အတွက်ကြောင့်အမ်ဆန်ကိုရချင်နေချယ်ဆီဘက်ကအမ်ဆန်ကိုရောင်းတာတော့ရောင်းနေ ဒါပေမဲ့အလွတ်ပြောင်းရွှေ့ချီအမို့ပြောင်းရွှေ့ချီတစ်ခုနဲ့ရောင်းပိမဲ့နာပိုလီဘက်ကအမ်အက်စင်ကိုဒါ၁00တီအင်္ဂါနဲ့အရင်ခေါ်မယ်ပြီးတော့မှယာတီကိုမှယူရို78တန်းနဲ့အပိသက်ခေါ်မယ်ဆိုတဲ့အချက်မျိုးချယ်ဆီဘက်ကတန်း30လောက်အတိတင်းထားတယ်ဒါပေမဲ့တန်း30ဆိုကွာလေတို့ကအပြည့်ရောင်းချင်တဲ့တန်း30အခုလို့အင်္ဂါနဲ့ခေါ်တာမဟုတ်ဘူးဒါပေမဲ့တေကြလာတော့အဲ့အပြောင်းရွှေ့နှစ်ခုကတော်တော်လေးတော့ close ဖြစ်နေပြီရူစီယိုဆာရီကိုတိုင်ကအမ်အက်စင်ကိုကြိုက်တော့ဒါပြောင်းရွှေ့ချီမှာယူရို78တန်းကို လာမယ့်ယာတီမှာပြေးမယ်အခုလောလောဆယ်တော့တရာတီအငှားနဲ့အရင်ခေါ်မယ်တရာတီအငှားပြီလို့ရှိရင်ဒီစားမကိုနောက်ယာတီမှာ68တန်နဲ့ခေါ်မယ်မပြတ်မနေခေါ်မယ်ဆိုတဲ့အချက်ကိုထည့်ထားတယ်ဆိုတော့ Chelsea ဘက်ကလက်ရှိအနေထားရာ AC Milan ရဲ့အเจ้าပြီးတော့မှ AC Milan ကိုပြောင်းလို့နှီးပါဖြစ်နေတဲ့ဒါဘာဂါယူကိုဘာဂါယူကိုအเจ้าလည်းသိတယ် Chelsea နဲ့စာချုပ်တက်တဲ့တစ်နှစ်ပဲကျန်တော့အချိန်ကလပ်သင်္ကာကမ်းလန်းထားတဲ့စာချုပ်တစ်ကိုညှင်းထားတယ်ဆိုတော့ဘာဂါယူကို Chelsea ကရောင်းပါလားအငှားထွက်ခိုင်းပါလား အသေးကြသေးဘူးဒါချက်စီးနေနဲ့အခုအိုလီဗီဂျူရူကိုလည်းထောက်လိုက်ပြီးဒါချက်စီးဘက်ကလည်းတော်တော်လေးကိုရှင်းထုတ်နေတဲ့အချိန်မှာအတိုင်းနာတစ်ခုဒီကစားမားတွေကိုထောက်နေတယ်အဓိကကသတို့နေနဲ့ဒါကိမ်းပဲဖြစ်ဖြစ်လူကာခူးပဲဖြစ်ဖြစ်ဒီဘက်ကဟာလန်ပဲဖြစ်ဖြစ်တိုက်စစ်မှုတယောက်ကိုသူတို့လုံးချင်းနေဆိုတော့သူတို့ရဲ့တိုက်စစ်မှုကဝက်ဆန်ကိုပြောင်းဖို့ကြေလာတော့တော်တော်လေးကိုနီးစက်နေပြီး35တန်းတဲ့သဘောတူမယ်ဒါပေမဲ့အဲ့ဒီနောက်ကွယ်မှာ 35တန်းအပြင် Chelsea ဘက်ကပျောင်းွှေကြီးအချို့လိုက်ပြီးတော့ Bangladesh Rice များရနိုင်မလားဆိုပြီးတော့စုံစမ်းထားတာတော့ရှိတယ်။ဒါဒီ MS ကလည်း Napoli ကိုအငှားနဲ့ပြောင်းပြီးတော့မအပိသက်ဝယ်ခွင့်ရမယ်။ Ross Parker ကိုလည်း Everton ကိုဒါ Everton တော့ဖြစ်တယ်။ဒါ Astrovila ကိုရောင်းချဖို့လည်းဆွေးနွေးနေတယ်ဆိုတော့ Chelsea အနေနဲ့အထွက်တွေကိုခက်တက်တက်လုပ်နေတော့ကျွန်တော်တို့ဈေးကွက်ကနောက်ပိုင်းအခြေအနေဈေးကွက်ရောက်တဲ့အလဲပိုင်းလောက်မှာ Chelsea ရဲ့အဝင်တွေကိုတွေးရနိုင်နေတယ်။အခုတော့လောလောဆယ်မှာတော့ Europa Champion ဒါချယ်လ်ဆီတီးရဲ့နီးပြကိုယ်တိုင်က၄နေရလောက်ကိုသူလိုချင်တယ်လို့ပြောထားတော့ဘသူတွေစက်ဖြစ်မလဲ ဘဲကစားမားတွေချယ်ဆီကထွက်သွားနိုင်လေဒီကြားထဲမှာရောင်းထုတ်ရောင်းထုတ်ပွဲရှိတဲ့ကစားမားတွေမှာဟာကန်စီးရလည်းပါတယ် AC မီလန်ကတော့အသေးအံလိုက်နေတယ်ဆိုတော့အထက်ကြောင့်ဟာကန်စီးရလည်းဖြစ်သွားနိုင်တယ်ဒါမှမဟုတ်ရှိနေခုနပြောတဲ့ကစားမားလည်းဖြစ်နိုင်တယ်ချယ်ဆီအနေနဲ့ရောဘယ်သူတွေကိုရောင်းထုတ်တင်လဲဘဲကစားမားတွေဟာချယ်ဆီမှာပူရှင်နေလေလက်ရှိနီးပြတ်တင်နေရောအမ်မိုဝင်တဲ့ကစားမားတွေကဘယ်သူဖြစ်မလဲကိုယ့်ရဲ့အမြင်လေးဒီတော့ချယ်ဆီဘက်ကရောင်းထုတ်တဲ့အခုပြောင်းရွှေ့ကြီးတွေပေါ်ရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်